चौथे कलाली फाइनल पास आ से यारी उड़ा रो हजार वहां चाय पावे नो कुछ पानी भाई हजार वहां चाय पावे पोलियो आप ही ने नो जो लिंजी ने खंजा जाए भैया नो No, no.
ਇਹ ਤਾਂ ਮਜੀਦ ਹੀ ਹੋਣੀ ਦਾ ਇਹ ਤਾਂ ਮਜੀਦ ਹੀ ਹੋਣੀ ਦਾ ဝင်နေမှာငက်ကောင်ဝင်ပြန်တော့လေတိုက်တာပေါ့ဗျာနော်နော်ညထွက်မှာဟောင်းဒီပဲလာထွက်တော့လေတိုက်တာပေါ့အေးချိုးရောက်တွေ့တရားတရားချီရောက်ဘုရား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 ခဏမရတယ်ဘူဘလောက်တော့ခဏမရမယ်။နေရတော့ရင်ပြေးတယ်။ပြီးပြီးနှစ်ထောင်လာပြီနော်။ဒါပဲဒုစပိလန်နေပေါ့ပြရမယ်။ဟုတ်ကဲ့ညာနော်ပြီးပြီးမလတော့တော့တဲ့ဘာတာလဲဗျာဘယ်ကတာလဲလို့မေးရတာချော်လေးကတာပါရဲ့ချော်လေးလို့တာတာဗောလို့ဘာဖြစ်တာလဲတဲ့လေတိုက်လို့လေတိုက်လို့ခါလေးလေးလေးမတိုက်ပါဘူးဒီနေ့မှလေးတာတိုက်ခါလေးလေးလေးမတိုက်ပါဘူးဟုတ်တယ်ညီလေးရေဟုတ်တယ်ဗျာနော်လေဒီရှင်းပါချင်းကလက်ဒီကွင်းကောင်းပါတယ်လေးတိုက်ပါတယ်ဗျာအဲဒါကြီးကိုကြိုးရအောင်အဲဒါကြီးလည်းကြိုးကြတယ်ဗျာနော်ဟိုတုတ်တက်ဝက်ဒီမှာအကုန်လုံးသူကထောက်ဆောင်ဘုရားမမိုက်ရိုင်းနေအားမရရင်ဘာမူရပါစေလဲလာခါလေးဒီတိုင်းပဲလေးတိုက်ရတော့မူရနေမူလိုက်မင်းတို့ခက်တော့လေးမတိုက်ဘူးပြအောင်တစ်စဲမှာဘာမူရကွင်းတော့လေးတိုက်အခုလေးကျော်တဲ့အဲ့ဒါငါမုန်းဆုံးပဲကြိုင်တက်ချာကြီးကြိုင်တက်ပါပါစားကိုခေါင်းနဲ့တိုက်တယ်ဘုံဝင်ဆော့ပါလားကွာလောက်မနေဘုံတော့ကတည်းစဲမရှိကောင်းလိုက်တဲ့ဘွားဇက်ဇက်ကြီးကောင်းလိုက်တဲ့ဘွားကျော်တဲ့တော်တော်မဲတာပဲနော်ကိုတုတ်ရည်တယ်တော်တော်မဲတယ်အကောင်တော်တော်မဲတယ်မဲတယ်မှာတော်တော်မဲတယ်ကဲ93ပါနော်Hey!
ต้องนำเส้นทางอะไรเข้าไปอ๋อเอาไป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 เอ
Yeah.
Thank you.